ပေးသမားလုံးမဲ့မင်္ဂလာပါဗျပရီးမီးယားလိပွဲကြိုတွေကိုဆွေးနွေးတင်ဆက်ပေးနေတဲ့ဘောလုံးစားရဲ့ပွဲကြိုသုံးသပ်ချက်စီးတဲ့အနေနဲ့ပြောပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ကိုဖြိုးဒေသနဲ့ကတော့ဒီတနင်္ဂနွေညမှာကစားမဲ့ပရီးမီးယားလိပွဲစဉ်၄ပွဲအကြောင်းဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပါကိုကြီးမင်္ဂလာပါကြီးတွေဟုတ်ကဲ့ဒီပရီးမီးယားလိကတော့လက်ရှိဒီတနင်္ဂနွေပွဲပေါ့နော်တနင်္ဂနွေမှာ၄ပွဲဒီအစောဆုံးကတော့9နာရီခွဲမှာစမယ်ပေါ့နော်ဒီပွဲကတော့တော်တော်စောတယ်ဆောက်တန်နဲ့တော်တင်နောက်သင်းလောက်ကလည်းဒါပြီးခဲ့တဲ့ပတ်မှာဒီနိုင်ပွဲကိုတင်မရခဲ့တဲ့အသင်ပြန်တွေ့နေတာဆိုတော့ဒါပြီး9နာရီခွဲဆိုတော့ဒါဆောလဲဆောရဲဆိုတော့ဒီတော်တော်လေးတော့ကြည်ကောင်းမဲ့ပွဲစဉ်တစ်ပွဲဖြစ်လာဖို့ရှိပါတယ်ပေါ့ဟုတ်ကဲ့ပါဒီညပွဲတွေကပေါ့နော်ဒီ Super Sunday ပွဲတွေတော့၄ပွဲရှိတယ်ဟုတ်တယ်၄ပွဲလုံးလည်းဘာပြောတော်တော်လေးကိုကြည်ကောင်းလာတယ်ပေါ့နော်ခြေစွမ်းချင်းသိမှတ်သွားတဲ့ပွဲတွေပြီးတော့လည်းအသင်းချင်းထိတဲ့တွေ့ဆုံမှုတွေပါဝင်တဲ့အတွက်ကြောင့်ပေါ့လို့ညနေ9နာရီခွဲကနေပြီးတော့ည7နာရီခွဲထိပေါ့နော်ပွဲတွေကတော့မလွတ်တမ်းတောက်ချောင်းဒီပါထိုင်ကြရမဲ့ပွဲတွေဖြစ်နေပါတယ်ဟုတ်တယ်ဒီပရမအောင်ကတော့ဒီညနေ9နာရီခွဲပဲပေါ့နော်ဒီ Southern နဲ့ Tottenham နှစ်သုံးနဲ့ခြေစွမ်းတိတ်ပြီးတော့မကွာဘူးဒါပေမဲ့လက်ရှိအခြေအနေရကြည့်မယ်ဆိုရင်တော့ Southern နဲ့ Tottenham ကပို့ပြီးတော့နိုင်ငံပို့ပြီးတော့လိုအပ်နေတယ်ဒါပေမဲ့ Tottenham ဘက်ကကြည့်မယ်ဆိုရင်လည်း Tottenham ကပြီးခဲ့တဲ့နောက်ဆုံးကစားခဲ့တဲ့ပေါ့နော် Europa League ဒုတိယအဆင့်ခြေစစ်ပွဲပေါ့နော်အဲဒီတော့က Bulgaria Club Plovdiv ကိုသူတို့အဝေးကမှ2ဂိုးတူကိုနဲ့နိုင်တယ်ဒါပေမဲ့အဲသူကဥဆောင်ကိုပေးလိုက်ရတယ်ပြီးတော့ပွဲပိကန်ဒီဂိုးတွေကြောင့်ပေါ့နော်ဖယ်လီကေတို့ဘာလို့ပယ်နယ်တီဂိုးတွေကြောင့်သူတို့အနိုင်ရခဲ့တာဖြစ်တယ်အဓိကတော့ဒီဘက်မှာအဲ့ဒီဘူဂေရီးယားမြန်မာပေါ့နော်ဘူဂေရီးယားမြန်မာဒီတော့တန်ဟန်ကအဓိကသမအာရုံနီဘာကိုထုတ်သုံးခဲ့ရတယ်ပေါ့နော်ထုတ်သုံးခဲ့ပြီးတော့အကျိတ်နဲ့ကစားခဲ့ရတယ်အခုဒီဂျာယားမှာ2ရက်ပဲပေါ့နော်တောက်ကြဆိုင်2ရက်ပဲနားခဲ့ရတယ်အိုတနင်္ဂနွေနေ့အစောဆုံးပွဲဖြစ်ဆော့တန်နန်နဲ့အဝေးဝင်ပွဲပေါ့နော်အဝေးဝင်ပွဲကစားမှဆိုတော့ဘယ်လိုပဲဖြစ်ဖြစ်တော့တင်ဟန်ရဲ့အဓိကဆုံးမှအများစုပေါ့နော်ဥပမာဟယ်ရီကိန်းတို့ဘာလို့လို့ပေါ့နော်တော့တင်ဟန်အဓိကဆုံးအများစုကတော့ပွဲပန်းနေမှာထေချပါတယ်ဟုတ်ကဲ့ကိုသူ့အနေနဲ့ပေါ့နော်ဆော့တန်နန်အတင်းနဲ့ရင်ထားရမှာဆိုတော့နည်းနည်းတော့ပွဲကျက်တယ်လို့တော့ဆိုနိုင်တယ်ဆော့တန်နန်နဲ့ဒါပြီးခဲ့တဲ့ပွဲစဉ်တော့သူ့အနေနဲ့ပဲလေးကိုရှုံးထားတယ်ဆိုတော့ဒီပွဲစဉ်မှာအင်ကွင်းပွဲစဉ်မှာနည်းနည်းလေးပြန်ယုံလာနိုင်တဲ့အနေအထားရှိတယ်အဖက်မှာလည်းဒီတော့တင်ဟန်ထပ်ပြီးတော့အင်ကွင်းမှာပဲသူကလည်းအေဗာတန်ကို1-0နဲ့ရေးနေခဲ့တယ်အဲ့ဘက်မှာဆိုလည်းသူလူဆုံးထုတ်ကစားခဲ့တဲ့နေသားမှာအေဗာတန်ကတော့မရှင်နိုင်မဲနဲ့1-0နဲ့အရေးနေခဲ့ပေါ့ဒါပေမဲ့အခွင့်အရေးတွေကတော့တော်တန်ရန်လည်းရခဲ့ပါတယ်ဒါပေမဲ့သူအကောင်းဆုံးမတုံးချနိုင်အတုံးမချနိုင်ခဲ့တဲ့အတွက်တော့အေဗာတန်ရဲ့ဒါဒီကဲဘက်လေးကိုမနော်တလုံးနဲ့တော့သူ့ရဲ့ကောင်းတိုက်ကိုနဲ့ရှုံးသွားတယ်ဆိုတော့ဒီပွဲစဉ်မှာတော့သူ့အနေနဲ့ပြန်လာနိုင်မှုလို့လိုအပ်တယ်ဒါလို့ဒါပေမဲ့ဒီပြီးခဲ့တဲ့ယူရိုပါလိပွဲကသူပြန်အနိုင်ရရှိခဲ့တယ်ဆိုတော့ဘယ်လိုပဲဖြစ်တော့တော်တန်ရန်နဲ့ပွဲဒီဆောက်တန်နဲ့ပွဲကသူနည်းနည်းပြန်ပြီးတော့ဘယ်လိုပြောမလဲပြန်ပြီးအားသက်စီမလာပေါ့နော်တိုက်နိုင်ပွဲကအဲ့ဒါတော့တစ်ချက်တော့စောင့်ကြည့်ရမယ်ဒါပေမဲ့သူ့နေမှာဘယ်လိုပြောမလဲခုနကပြောခဲ့သလိုဒီအဓိကကစားသမားတော်များများပွဲထုတ်တာဆိုတော့နည်းနည်းတော့ပွဲပန်းမဲ့အနေအထားရှိတယ်ဒါပေမဲ့အလီနဲ့ဒီပေါ့နော်ဒီအယ်ဒါဝေးရဲ့ဒီကစားသမားနှစ်ယောက်ကိုတော့သူဒီ channel ထားခဲ့တယ်ဆိုတော့ဒါပဲဘလိုပဲပြောတော့နည်းနည်းတော့သူ့အနေနဲ့တော့အများကြီးတော့ထုတ်မသုံးခဲ့ရပါဘောနော်ထုတ်တော့ထုတ်သုံးခဲ့ရတယ်ဒီကစားသမားနှစ်ယောက်ကလည်းဘာလို့ပဲဖြစ်အသင်းအတွက်အရေးပါတဲ့ကစားသမားတွေဆိုတော့ဒီဆောက်တန်းနဲ့ပွဲတော်များဒါတည်တန့်ခြံခဲ့တာလားဘောနော်ဒါလည်းနည်းနည်းတော့စောင့်ကြည့်ရင်စရာကောင်းတယ်ပြီးတော့လက်ရှိအပြောင်းရွှေ့မှာလည်းသူကဂျီရီဂိုလိုလည်းခေါ်ဖို့အတွက်နှိစက်နေပြီဒီကာရာဘေးကလည်းဆစ်ဆစ်ပြီးတော့ရောက်တော့မယ်လို့လည်းဒီဘောနော်ကစားသမားနှစ်ယောက်လောက်ဒီပြန်ပြီးတော့ရောက်လာမယ်ဘေးဆိုလို့ရှိရင်ဒါတော်တန်ဟန်မှာဒီဘလိုပဲအောင်မြင်ခဲ့တဲ့ကစားသမားဘောနော်အဲ့တော့အဲ့ရနေတော်တန်ဟန်နေမှာဒါရီယယ်ကိုပြောင်းသွားတဲ့ကစားသမားဆိုတော့အခုတော်တန်ဟန်ပြန်ရောက်လာဆိုတော့ဘလိုပဲဖြစ်တော့အံဝင်မယ်လို့တော့ကျွန်တော်မြင်နေရီဂိုနိုကလည်းဒီစီဗီလာနဲ့အတူဒါခြေတန်းပြားခဲ့ကစားသမားဆိုတော့ဒီကစားသမားနှစ်ယောက်ရောက်လာတာကတော့တော်တန်ဟန်တော်တော်နည်းနည်းလေးပို့ပြီးတော့ဘလိုပြောမလဲအသင်းလူရင်ပို့တောင်းသွားတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ပါပါဒီဆော့တန်အသင်းကြောင့်ပြောရမယ်ဆိုရင်တော့ဆော့တန်ကပြီးခဲ့တဲ့ယာဒီအကုန်ပေါ့နော်ကိုဗစ်လိုပွဲစဉ်တွေမှာခြေတန်းတွေတောက်လျှောက်ကောင်းခဲ့တယ်ဒါပေမဲ့ဒီယာဒီမှာတော့အခုချိန်ထိသူတို့ကနိုင်ပွဲမရသေးဘူးပရမာသုံးကစားခဲ့တဲ့ဒီပရီးမီယာလိဂ်ပွဲစဉ်1ပေါ့နော်ပရီးမီယာလိဂ်ပွဲစဉ်တောင်းကဒီပယ်ရစ်ကိုအဝေးကမှ 1-0 နဲ့ရှုံးခဲ့တယ်ပြီးခဲ့တဲ့ယာရဲ့ကာလာဝါဖလားပွဲစဉ်မှာတော့သူတို့ကဘရန့်ဖို့ပေါ့နော်ဟုတ်ကဲ့ဘရန့်ဖို့နှုတ်ကိုမရှိနဲ့အင်ကွင်းမှာရှုံးခဲ့တယ်ဆိုတော့သူတို့ကဒီယာဒီအဖွင့်မှာခြေစွမ်းပိုင်းရောပြန်ပြီးတော့မတည်ငြိမ်သေးဘူးပေါ့နော်ပြန်ပြီးတော့မဆုစည်းမိသေးဘူးအဲဒီချိန်မှာတော်တန်ဟန်နဲ့အင်ကွင်းမှာရင်ဆိုင်အောင်ဆိုတော့ဘလိုပဲဖြစ်ဖြစ်သူတို့ကလည်းပွဲကျက်တယ်လို့ဆိုရမှာဖြစ်ပါတယ်ဒီပွဲနဲ့ပတ်သက်လို့ကြီးနေထားကိုပြောရမယ်ဆိုတော့အခုလောဆယ်တော်တန်ဟန်ကပေါ့နော် level 35အကျော်ပေးထားပါတယ်ပြီးဂိုးပေါင်းကြီးကတော့2နှုတ်800နဲ့ပြီးတော့2နှုတ်90ဖြစ်လာပါတယ်ဒီတော်တန်ရဲ့အကျော်ပေးမှု level 35ကတော့မျှတယ်ပေါ့နော်မျှတယ်ဆိုတော့တော်တန်ဟန်ကအသင်းကြီးအဆင့်ရှိသေးတယ်အဲပြီးတော့လည်းတစ်ဖက်ကဆောင်းတန်ဟန်ကလည်းရလပိုင်းဆိုးရနေရဆိုတော့တော်တန်ဟန်နေပြီးအဝေးကမှာ35ပြပြန်ပြီးအကျော်ပေးတာဖြစ်ပါတယ်အဲဒါပေမဲ့ဒီဘက်မှာဆောက်တန်းမရှုံးတော့ဘူးလို့အကိုကတော့ထင်တယ်ပေါ့နော်အနည်းဆုံးတေးကစားနိုင်သောရှိရဲ့ဆောက်တန်းဘော်ဒီကိုရွေးမယ်ဆိုရင်အနည်းဆုံးတော့ဒီ35ပြတော့ရမယ်လို့ထင်ပါတယ်ကျွန်တော်မြင်ရဆိုလည်းဘယ်လိုလဲမလဲလက်ရှိတော်တန်းအနေနဲ့လည်းသူလည်းယာဒီဆားမှာနည်းနည်းလေးရုန်းကန်နေရပါဘောနော်ကစားသမားတစ်တေကတော့ရောက်လာဆိုမဲ့ဒါပါမလားမပါမလားဆိုတာလည်းမချိန်သေးသေးအနေနဲ့အခုကြရလဲဒီဘူဂီရဲ့ဘူဂီရီးယားမြေတီသူတွားပြီးတော့အဝေးကွင်းတွားကစားထားတဲ့အနေနဲ့ဆိုပွဲပန်းတဲ့အနေနဲ့လည်းရှိတယ်ကျွန်တော်မြင်ဆိုဒီဂျေးအနေနဲ့ဆိုကျွန်တော်လည်းဆောက်တန်းဝဲကြိုက်မိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုနောက်ထပ်တစ်ပွဲကတော့ဒါ9နာရီခွဲမှာ
ပေါ့နော် Newcastle Brighton ခြေနေနဲ့မျှတဲ့နှစ်သိန်းလို့ပြောလို့ရတယ် Brighton ဆိုလည်းဒါပြီးခဲ့ရသည်ကကောင်းခဲ့တဲ့ကစားသမား Newcastle ဆိုလည်းအခုလူဖြည့်ထားတယ်ပုံမောကနှစ်ယောက်ပေါ့နော် Wilson နဲ့ဒါ Firefighter ဒီကစားသမားတွေကိုလည်းဖြည့်ထားဆိုတော့ဒါတော်တော်လေးတော့ကြည့်ကောင်းမယ်ဒါ Newcastle ကတော့ဒီရာသီတစ်တွက်ဒီအကောင်းဆုံးပြင်ဆင်တယ်လို့တော့ကျွန်တော်ကမြင်ပါတယ်ဟုတ်ပါဘူးအဲဒီဘွားလည်းငါကြီးပြောသလိုပဲခြေသိမ့်မကွာဘူးဟုတ်တယ်နှစ်သက်အနေထားကိုသုံးသက်မယ်ဆိုရင်တော့ပရမသောနျူကာဆယ်ပေါ့နော်နျူကာဆယ်ကရာသီကြိုပြင်ဆင်မှုတွေကောင်းတယ်ရာသီကြိုပြင်ဆင်မှုဆိုတော့ကကမ္ဘာအရင်ဖြစ်တဲ့ဟုတ်တယ်ကွာဒီတကယ်ကိုလိုအပ်နေတဲ့တိုက်ဆက်ပိုင်းအတွက်ကိုဒီကာဇာဝူဆင်ကိုခေါ်တယ်ပြီးတော့လည်းတော်မတိုက်ဆက်ပိုင်းအတွက်ကိုဖရီဇာကိုခေါ်လိုက်ဆိုတော့အဲသူတို့ရဲ့အနေထားသိပ်မဆိုးဘူးပေါ့နော်ဒီရာသီအဖွင့်ရတဲ့တို့ကြည့်မယ်ဆိုရင်လည်းပရမသောပရီးမီးယားလိဂ်ပွဲစဉ်တစ်တုံးကအဲသူတို့ကဝက်ဆန်အသင်းရောပေါ့နော်ဝက်ဆန်ကိုအဝေးကမှာနှစ်ခုခုမရှိတဲ့နိုင်တယ်ပြီးခဲ့တဲ့ဂျာယာကာရောင်မဖလားပွဲစဉ်မှာလည်းအိမ်ကွင်းမှာပေါ့နော်အဲချန်ပီယံရှစ်ကလပ်ဘလက်ဘောင်း1-0နဲ့နိုင်တယ်အဲရာသီအပွဲနှစ်ပွဲပေါ့နော်ပြိုင်ပွဲအတွက်နှစ်ပွဲကစားပြီးတဲ့အချိန်မှာရာနှုတ်ပြနိုင်ထားတယ်တိုက်ဆက်ပိုင်း3ဂိုးသွင်းထားတယ်ခံစားပိုင်းကလုံးဝပေးကုန်မရှိဘူးဆိုတော့နျူကာဆယ်ရဲ့အနေအထားနဲ့ရှင်းကြည့်မယ်ဆိုရင်တော့လက်ရှိရလက်တွေကအယံကိုကောင်းနေတာပေါ့နော်ဟုတ်တယ်ကိုဘရိုက်တန်ရဲ့အနေအထားကိုသုံးသပ်မယ်ဆိုတော့ဘရိုက်တန်ကတော့ပြီးခဲ့တဲ့အဖွင့်ပွဲစဉ်တော့ချက်စီကိုရှုံးလာတယ်ဒါပေမဲ့သူကာရာဘောင်းဖလားမှာတော့ပို့စမော့ကို4ဂိုးပြန်နဲ့ပြန်နိုင်တာဆိုတော့လိုပဲပြီးတော့သူကနည်းနည်းလေးပြန်ပြီးတော့သူတွေစိတ်တပိုင်းပြန်ပြီးတော့အားတက်စရာတော့ဖြစ်သွားပြီပေါ့နော်ဒီပွဲစဉ်ပြန်လာလေတော့ဒါပေမဲ့နျူကာဆယ်အင်္ဂလိပ်တွားကစားမှာဆိုတော့ဘရိုက်တန်ကနည်းနည်းလေးတော့သူ့အတွက်တော့နည်းနည်းတော့ခက်ခဲနိုင်တဲ့အနေအထားတော့ရှင်းပါဆိုတော့နျူကာဆယ်လူရင်းကဘရိုက်တန်ထက်စားရင်တော့နည်းနည်းလေးခုဖြစ်လိုက်တဲ့လူရင်းအနေအထားဆိုတော့ဘရိုက်တန်တော့နည်းနည်းလေးတော့တာလို့ကျွန်တော်မြင်တယ်ပေါ့နော်ပါဆိုလက်ရှိဘရိုက်တန်မှာဟိုနျူကာဆယ်မှာဆိုလို့ရှိရင်စိတ်မစင်မှန်လို့ကစားသမားတွေလည်းရှိသေးတယ်ဆိုတော့ဒီလိုကစားသမားကောင်းတွေရှိတယ်ဆိုတော့ဘရိုက်တန်ကိုတော့သူအသာသီးယူနိုင်မယ်လို့ကျွန်တော်မြင်ဒါပေမဲ့ဘရိုက်တန်လည်းခုလက်ရှိအနေအထားကတော့ပြန်ပြီးတော့သူလည်းပြန်ပြင်ဆင်နေတဲ့အနေအထားဆိုတော့သူလည်းဒီချီနျူကာဆယ်ကိုရှင်နိုင်မယ့်အနေအထားတော့ရှိနေသေးတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်တယ်အဓိကတော့ကစားသမားစုဖွဲ့မှုအပိုင်းပေါ့နော်ကစားသမားစုဖွဲ့မှုအပိုင်းမှာတိတ်မကွာဘူးနျူကာဆယ်ကခုနကပြောသလိုပဲဝီဆင်တို့ဘာလို့လဲအပြည့်ထားသလိုဒီဘက်ကဘရိုက်တန်ဆိုရင်လည်းအေဂျက်စ်အသင်းကောင်းဆောင်တို့ဗန်မန်တို့ဘာလို့တော့နောက်တန်းတော့အေဂျက်စ်အသင်းကောင်းဆောင်ဗန်မန်ကိုခေါ်လာတယ်ပြီးတော့လည်းကွင်းလန်တိုက်စစ်အတွက်ဒီလီဗာပူးနဲ့ဒီလမ်းခွဲလာတဲ့လီလာနာပေါ့လီလာနာကိုခေါ်လာရဆိုတော့နှစ်သင်းနဲ့ဒီအင်အားဖြည့်တို့ကတိတ်မကွာဘူးကစားပုံကိုကြည့်မှဆိုရင်တော့ဘရိုက်တန်ကတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဘရိုက်တန်ရဲ့အင်ပလေးကစားပုံကတကယ်ကိုဒီပရီးမီးယားလိအသင်းငယ်မှာမတွေ့ရတဲ့ပွဲမျိုးပေါ့နော်ဒီပိုဇီရှင်ဘေးစ်အဲဘောလုံးပိုဇီရှင်ဘောလုံးပိုက်ဆံမှုအဓိကထားပြီးတော့ကစားတယ်ပြီးခဲ့တဲ့ချက်စီနဲ့ပွဲမှာတော့အဲချက်စီကိုတော့မှာပေါ့နော်၃ဂိုးတကူနဲ့ရှုံးနေကြတော့မှန်တယ်ဒါပေမဲ့ချက်စီတင်းကိုဘောလုံးပိုက်ဆံမှုအတာနဲ့ကစားနိုင်ခဲ့တယ်ပေါ့နော်ခြေစွမ်းပန်းရတော့ဒီအတာသီးကစားရဲအဲဒါကြောင့်လည်းအခုလောလောပေါ့နော်အကျော်ပေးမှုရကြည့်မယ်ဆိုရင်တော့နျူကာဆယ်ကမူလဖွင့်နဲ့ထားတဲ့ level 40ကနေပြီးတော့အခုလောဆယ်ဒက်တယ်ပေါ့နော်ဒက်တယ်ဖြစ်လာတယ်ဂိုးပေါင်းကြည့်ရလဲ2.95နေပြီးတော့2.35ဖြစ်လာပါတယ်ဒီနျူကာဆယ်ရဲ့ဖွင့်လှမှုဒက်တယ်ပေါ့နော်ဒက်တယ်ဆိုတာကတော့နျူကာဆယ်ဘက်ကကြည့်မယ်ဆိုရင်တော်တော်လေးပျော့တယ်ပေါ့နော်ကြည့်ရမတရားပျော့နေတယ်ဘာဂိုးပေါင်းကြီး2.35ဆိုတာကတော့ဒါပုံမှန်ပေါ့နော်ဖြစ်တဲ့ဂျင်းမျိုးဖြစ်ပါတယ်မတိတ်ပြီးတော့မဖြစ်တင်တာကတော့ဂိုးပေါင်းကြီးပေါ့နော်ဂိုးပေါင်းဘော်ရီကြီးပေါ့နော်ဘော်ရီကြီးကနျူကာဆယ် level 40တော့ပြေးတာကလည်းနည်းမျှသေးတယ်ပေါ့နော်ဒါပေမဲ့နျူကာဆယ်အခုလိုမျိုးအိမ်ကွင်းမှာဒဲတဲ့ဆိုတော့ဂျီပေးထားတာကတော့တော်တော်လေးကိုပျော့တယ်ကျွန်တော်စိတ်ထင်ပေါ့နော်နျူကာဆယ်သမားတွေကိုဒိုင်းနေခေါ်နေရလို့ပဲအကူအထင်တယ်ဒီတော့ကြောင့်မို့လို့ဘရိုက်တန်ဘော်ရီကိုပဲအရေးဆုံးယူချင်ပါတယ်ဟုတ်ကဲ့ကျွန်တော်များဆိုလေဒီချင်းနေတာတော့ခုနပြောကြတယ်နော် Brighton ကသာဒီ Brighton ကတော့ဒီ Newcastle တမားတွေကိုဒါနည်းနည်းကြီးခေါ်နေတဲ့သဘောမျိုးတော့မြင်တယ်အဲ့အတွက်ကြောင့်ကျွန်တော်လည်း Brighton နဲ့ပဲစွန့်စားသေးချင်ပါတယ်ဟုတ်ကဲ့ကိုနောက်ထပ်ပွဲစဉ်ကတော့ဒါချိန်နဲ့ရှိတော့မဟုတ်နော် Super Sunday ရဲ့အချိန်နဲ့အခြေဆုံးပွဲဖြစ်တဲ့ဒီ Chelsea နဲ့ Liverpool ပေါ့နော်ဒီပွဲစဉ်ကတော့ဒါ Premier League ပြကြသည်အစပြီးတော့ဒါဒုတိယမြောက်ပွဲစဉ်မှာတွေ့တာဆိုတော့ပရိသတ်တွေအတွက်ဒါအကောင်းဆုံးပွဲတစ်ပွဲလို့ပြောလို့ရတယ်။လက်ရှိ Chelsea ကလည်းဒီရာသီမှာအင်းလွင်ရအများဆုံးဖြည့်ထားတာပေါ့နော်။အခုလက်ရှိဒီပေါ့နော် Timo Werner ကိုင်ဟာဘက်ဒီကိုင်ဟာဘက်ကိုတော့နောက်ဆုံးခေါ်လာတယ်။ဒါပေမဲ့သူ့ရဲ့အပြောင်းအရွှေ့ကမပြီးသေးဘူးပေါ့နော်။ကိုးသမားနေရာအတွက်ပါထပ်ပြီးတော့ခေါ်ဖို့အတွက် Chelsea ကပြင်ဆင်နေတယ်ဆိုတော့ Liverpool ကိုကြည့်မယ်ဆိုတော့ Liverpool ကတော့ Chelsea လောက်မပြင်ဆင်တော့ဘူး။ Simi Cat တယောက်လောက်ပဲခေါ်လာတယ်။ဒါပေမဲ့အခုနောက်ဆုံးကြာသေးရတဲ့နေရာဒါတရားကိုအေဂန်ဒါကိုကွင်းလယ်ပိုင်းအတွက်ခေါ်လာပြီဆိုတော့လိုပဲဖြစ်တော့ဒီ Chelsea ကတော့လုံဝကိုရာသီတစ်တွက်လူရင်းကလုံးရင်းနဲ့ပေါ့နော်ပေါက်တန်း200ကျော်လောက်ထိတုံးပြီးတော့ဖြည့်တာဆိုတော့ဒီပွဲစဉ်ကတော့ဘလူရလက်ထွက်ပေါ်ပလာမျိုးပေါ့နော်ဒါတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းနေပါတယ်ဟုတ်ကဲ့ပါအဲဒီဘက်တော့ည10နိုင်ပါပေါ့နော်အဲတနင်္ဂနွေည10နိုင်မှာကစားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီအသင်းကြီးချင်းချင်းထိတိတွေ့ဆုံမှုရဲ့ပထမဆုံးပွဲပေါ့နော်အဲဒီရာသီ2020-21ရာသီပရီးမီးယားလိဂ်ရဲ့ပထမဆုံးအကြိမ်အသင်းကြီးချင်းချင်းထိတိတွေ့ဆုံမှုဒီနှစ်သင်းကတော့ပြီးခဲ့တဲ့ဒီကိုဗစ်လို့ပေါ့နော်ကိုဗစ်လုံးကတော့ဒီလီဗာပူးကမှပူလို့နေတွေ့ထားတယ်အဲဒီတော့ပြဿနာရေးတက်ပေါ့နော်နှစ်ဖက်သင်းနီးပြားတယ်ပေါ့နော်အဓိကအပြည့်ဒီချဲသင်းနီးပြားလမ်းပတ်ရဲ့ဟိုဘက်ကဒီလီဗာပူးနီးပြားပေါ့နော်လီဗာပူးနီးပြားအဖွဲ့ရဲ့ပြဿနာတက်ထားတာတိတ်မကြ
ာသေးဘူးအဲ့တော့လေဘာဦးကအပြတ်လှန်သွင်းကုန်နဲ့အနိုင်ရရှိခဲ့တယ်အဲလက်ရှိချိန်မှာတော့ခြေစမ်းပရအသိမကွာဘူးဒါပေမဲ့လေဘာဦးကအတင်းကြီးနေထားချန်ပီယံပေါ့နော်လက်ရှိချန်ပီယံနေထားရတော့လေဘာဦးကတော့အဝေးကဖြစ်ပေမဲ့အကျော်ပေးမှုကတော့ရှိနေပါတယ်ဟုတ်ကဲ့ကိုဒီနေထားရတယ်နည်းနည်းတော့တစ်ချက်ကြည့်ရမှာပေါ့နော်ဘာလို့လက်ရှိချက်စီရဲ့လူငယ်ကဖြည့်ထားတယ်ဆိုရင်လေဒါမှဒန်ရလူစင်ပေါ့နော်ဒန်ရလူစင်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီကဖြည့်ထားတဲ့ကစားသမား2ယောက်လောက်တည်းကနာနေ2ယောက်3ယောက်လောက်ပေါ့နော်3ယောက်လောက်တည်းမပါနိုင်တဲ့နေသားရှိတယ်ဒီချက်စီရဲ့ဒန်ရလူစင်မှာဆိုရင်ဒါဘန်ချီဝဲရဲ့စီရက်ရဲ့ဒါကီမောရဲ့တီယာကိုစေးပါရဲ့ဒီကစားသမားတွေကတော့ချင်းသိပေါ့လွယ်မယ်ဒီ S Fleetjitter ရဲ့ဒီတီမိုဝါနာရဲ့ပူလီစီရဲ့ပေါ့နော်ဒီကစားသမားတွေကတော့မပါလာဘူးလို့တော့တရင်တွေထွက်နေတယ်ဆက်လက်ပြီးကျွန်တော်ကပေါ့နော်ချက်စီတင်ရဲ့ဒီပွဲထုတ်လာနိုင်မဲ့လူစင်လေးပြောပြကြမယ်ဒီချက်စီကတော့ကျွန်တော်အများဆုံးလို့ရှင်တော့ပြီးခဲ့တဲ့ Brighton နဲ့ပွဲကလူစင်ကိုတိတ်အပြောင်းလဲမလုပ်လောက်တော့ထင်းနေပေါ့နော်ကိုသမားနေရာမှာတော့သူကီပါပေါ့နော်ကီပါဆိုလို့ရှင်လည်းဒါပြီးခဲ့တဲ့ရာသီကလက်ဆွမ်းကတော့နည်းနည်းလေးအဲဒီပုံမှန်ထက်ကိုအောက်ကိုရောက်ခဲ့တဲ့ဆိုတော့ဒီလမ်းဘက်ကမယုံဘူးနောက်ပိုင်းပွဲတွေမှာဒါကာဘယ်လီယိုတောင်ကာဘယ်လီယိုတောင်ထည့်သုံးတဲ့နေသားရှိတယ်ဒါပေမဲ့ရာသီတက်မှာတော့သူပြန်ပြီးတော့ကီပါကိုပြန်ပြီးတော့နေရာပေးထားတာပေါ့နော်အခုလက်ရှိဒီပွဲမှာလည်းထပ်ပြီးတော့သူယုံကြည်နေနေရာပေးဖို့ပဲရှိတယ်ဆိုတော့ကျွန်တော်များဆိုရင်တော့ဒီကီပါနေရာကိုသမားနေရာမှာတော့ကီပါပဲလာပါလာဖို့များတယ်ဒီပင်နောက်ခံလူနေရာမှာတော့အလွန်ဆိုပေါ့နော်ဘာကိုအလွန်ဆိုဘိုးနောက်ခံလူနေရာမှာတော့ဒါတရားကိုဆေးပါမပါနိုင်သေးတဲ့နေသားမှာတော့ဒါဇူမာနဲ့ခရစ်စတီယန်ဆန်ပဲပွဲထွက်လာဖို့ရှိတယ်ဒီညာနောက်ခံလူနေရာပေါ့နော်အဲ့နေရာကတော့ဒါ free chain ပွဲထွက်လာဖို့များတယ်ဒီ queen level မှာတော့ candy နဲ့ georgian ပဲတွဲလာမလားဒါကိုပါစင်နဲ့ candy ပေါ့နော်ဒီမဟုတ်လို့ရှိရင်လည်း georgian နဲ့ကိုပါစင်ဘယ်သူတွဲမလဲတော့မသိဘူးပေါ့နော်ကျွန်တော်များဆိုလို့ရှိရင်တော့ candy ကလည်းပြီးခဲ့တဲ့ပထမပွဲတော့ကဒါဒီ brighton နဲ့ပွဲတော့သူကောင်းခဲ့တယ်ပေါ့နော်ဂျော်ဂျင်ကိုဆိုလို့ရှိရင်လည်းကောင်းခဲ့တယ်ပနတီယာနေတော့ဒီတကူသွင်းနိုင်တယ်ဆိုတော့ကန်ဒီနဲ့ဂျော်ဂျင်ကိုပွဲထုတ်လာဖို့များတယ်ဒီနောက်တန်းဒီကွင်းနဲ့နောက်တဲ့နေရာမှာတော့ဒါကိုင်ဟာဘတ်ရဲ့မေဆင်မော့ရဲ့ဒီလိုတက်ချီရဲ့ဒါမှမဟုတ်လိုတက်ချီနေရာမှာဖာကလေးဝင်မလာပါတော့ဒါချက်ဆောင်ကြည့်ရမယ်ပူလီစစ်လက်ပြန်ပါမယ်လို့တရင်နေတော့ထွက်နေသေးတယ်ဒါပေမဲ့မချင်းသေးသေးတဲ့အနေထားမှာရှိနေပါတော့တိုက်စစ်ကိုတော့ဒီတီမိုဝါနာပဲဥဆောင်လာမယ်လို့တော့ကျွန်တော်မြင်တယ်ဘာလို့ဆိုတော့တီမိုဝါနာလည်းပြီးခဲ့တဲ့ဒီဘရိုက်တန်နဲ့ပွဲနည်းနည်းလေးတော့ထန်ရာဝရပြောတယ်ဒါပေမဲ့ကျွန်တော်များဆိုတော့တီမိုဝါနာပဲပြန်ပြီးတော့ဥဆောင်လာမယ်လို့မြင်ပါတယ်ဟုတ်ကဲ့ပါဒီလီဗာပူးသင်းမှာတော့ဒီချက်စီလောက်တော့ဒဏ်ရာဆင်ရတိတ်မရှိဘူးချက်စီမှာဒဏ်ရာကစားသမားတွေများပြည့်နေလီဗာပူးမှာတော့ဒီကွင်းနဲ့လူချိန်ပါလေပေါ့နော်ကွင်းနဲ့လူချိန်ပါလေတရားတော့ဒီဘွဲကိုတေချာပေါက်တွဲချောင်းမှာဖြစ်ပါတယ်ကျန်တဲ့ကစားသမားတွေအားလုံးကတော့ဒီဘွဲတော့ဟိုဒီချက်ခံမှုပိုင်းရပေါ့နော်ဟုတ်ကဲ့ချက်ခံပိုင်းရအစင်သေးဖြစ်နေပြီးတော့ဒီနီပြကလော့တော့ကတော့လူရွှေရေးချာပို့ပြီးတော့အစင်ပြဲပေါ့နော်ဟုတ်တယ်ပေါ်တဲ့လူစင်းမှာတော့လီဗာပူးလူစင်းကတော့အရာကိုခမန်းကလွယ်တယ်ပေါ့နော်ခမန်းလွယ်ဆိုတော့ကသူတို့ကဒီပေါ်တဲ့လူစင်းနဲ့ဒီအရာသမားတွေနဲ့နည်းနည်းလေးတော့ကွာတယ်လက်ရှိကိုသမားကတော့အလီစင်းပေါ့နော်ကိုသမားကတင်ကြပေါ့အလီစင်းကပေါ်တဲ့လာမှာဖြစ်ပါတယ်ဒီညာလောက်ကလုန်နီယာမှာအာလို့ဖြစ်ပြီးတော့ကွင်းလက်ဘဟုခန်းစစ်ပေါ့နော်ဘဟုခန်းစစ်မှာတော့ဗန်ဒိုက်နဲ့ဒီဂိုမက်စ်တွဲလာမှာဖြစ်ပါတယ်ဘယ်နောက်ခလုန်နီယာမှာကတော့ရောဘတ်ဆန်ပဲပေါ်တဲ့လာမှာဖြစ်ပြီးတော့ကွင်းလက်သုံးယောက်ကလည်းလီဗာပူးရဲ့အဓိကဒီကွင်းလက်သုံးယောက်ပေါ့နော်ဝက်ရှင်တန်ရဲ့ကွင်းလက်ဘဟုမှာတော့ဖာဘင်ဟိုရဲ့ညာဘက်မှာကျတော့ဒန်ယာကနေပြန်ကောင်းလာတဲ့အသင်းကောင်းသောဟန်ဒါဆန်ရှိပါမယ်။တက်ဆက်ပိုင်းကတော့အားလုံးလည်းသိထားပြီးရတဲ့အတိုင်းပဲမာနေဖာမီနိုဆာလက်ပေါ့နော်။ဒီသုံးယောက်ပဲပေါ်တော့လာမှာဖြစ်တဲ့အတွက်ကြောင့်မလို့လီဗာပူးကတော့ဒီချက်စီနဲ့အပွဲအတွက်ဒီအင်ပြည့်အပြည့်ပေါ့နော်။အင်ပြည့်အပြည့်ပေါ်ထွက်လာနိုင်ပါတယ်။ဟုတ်ကဲ့ကိုလီဗာပူးရဲ့လူရင်းကလည်းဒီပြီးခဲ့ရတဲ့သူ့ရဲ့ဒီပေါ့နော်ခံပြောမယ်ဆိုလူသူ့ရဲ့လူစင်းကတော့ခမန်းကတော့လုံးဝလွယ်တယ်ဘောနော်ဘာလို့ပြီးခဲ့ရသေးရလဲဒီလူစင်းနဲ့ပဲချန်ပီယံဆွကျူလာတော့လက်ရှိဒီဘာလို့ကစားသမားတက်ကလည်းတိတ်မဖြည့်ထားတဲ့အနေထားမှာတော့ပုံမှန်ကတော့ဒီလူစင်းပဲပွဲထွက်လာတဲ့အနေထားရှိတယ်ချက်စီအခုကျွန်တော်များဆုံးတော့ချက်စီကတော့ဒီဘာလို့မလဲနည်းနည်းလေးအပြောင်းလဲလုံးမလားဘောနော်တစ်ချက်တော့နည်းနည်းစောင့်ကြည့်ရမှာဘောနော်ဒါကွင်းလေးပိုင်းလေးပါပဲဂျန်နေပိုင်းကတော့တိတ်ပြီးတော့အပြောင်းလဲမရှိတော့ဘူးဒီဝါနာဆိုလို့ရှိရင်လည်းဒါပြီးခဲ့တဲ့ Brighton နဲ့ပွဲတော့အခြေသွန်းကောင်းတွေပြသနိုင်တယ်ဆိုတော့ဒီဘလိုပဲ Premier League နဲ့နည်းနည်းလို့သူအသားကျလာပြီလို့တော့ပြောလို့ရပါဘောနော်ကိုင်ဟာဘတ်ကတော့ Brighton နဲ့ပွဲမှာတိတ်ပြီးတော့ခြေသွန်းတိတ်မပြနိုင်တဲ့အနေထားလို့ကျွန်တော်မြင်တယ်ဘာလို့ဒီဂျာမန်မြန်ကနေ7000ကျော်ရောက်လာတဲ့အနေထားဆိုတော့ Premier League မြင်နေသူနည်းနည်းစိတ်နေသေးတယ်ဆိုခြေသွန်းတော့တိတ်မပြနိုင်သေးဘူးဆိုတော့တစ်ချက်တော့စောင့်ကြည့်ရမယ်ဘလိုပဲဖြစ်တော့ဒါ Champion Liverpool နဲ့ဒီ Chelsea ပေါ့နော်ပထမအဆုံးဒီပြန်ပြီးတော့တွေ့မဲ့အနေထားကတော့ဒါဒီပွဲကတော့အကျိတ်နဲ့ရှိလာမယ့်ပွဲတစ်ပွဲဒီကျွန်တော်များဆိုလို့ရှိရင်အတွင်းကိုးတွေအများပြားလဲမြင်ရမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်တယ်အဓိကတော့ဒီပထမဆုံး Liverpool ပေါ့နော် Liverpool တင်းရဲ့Liverpool တင်းရဲ့အဖွင့်ဘောပေါ့နော် Premier League ပွဲတဲ့တိတ်ခဲ့အခြေအနေကိုပြန်ကြည့်မဲ့ဆိုတော့ Liverpool ကချေရတိတ်ပြီးမှမှန်သေးဘူးပေါ့နော်ချေမှမှန်သေးတဲ့အနေအထားမှာအဓိကပြောရချင်တာကတော့ခန်စပန်းပေါ့နော်ခန်စပန်းကတော့အဲ့ဘက်မှာအမားတော်တော်လေးကိုကျွလို့မိခဲ့တယ်အဓိကအဖြစ်တော့ဒီအာကူကတော့အဓိကနောက်ခလူဗန်ဒိုက်ပေါ့နော်ဗန်ဒိုက်ကအမားများခဲ့တယ်အဲသူ့ရဲ့အမားကလည်းတစ်ဆင့်ဒီဂိုးတကူတော့ပေးခဲ့ရတယ်ပေါ့နော်ကိုသမားအလီဆင်ဆိုလည်းဘလို့မှမတက်နိုင်ဘူးပေါ့နော်လေဘဘူးခန်စကဲအာနာဂျာရဲ့ကြောင့်ဂိုးသမားလီဆင်လည်းမကောက်ဝင်နိုင်ခဲ့ဘူးအဲလီးယူနိုက်တက်လိုဒီတန်တက်သင်းမျိုးကိုအန်ဖီမှာ3ဂိုးတိပေးခဲ့ရတယ်တိုက်စစ်ပိုင်းကဟက်ထရစ်ပေါ့နော်ဒီဆာလက်ကဟက်ထရစ်ကြောင့်သာဒီလိုမျိုးအမှတ်ပြုရခဲ့တာပေါ့နော်ဒီချက်သေးသေးဆိုရင်လည်းအဲ့လိုပဲချက်စီကလည်းဒီဘရိုက်တန်နဲ့ပွဲမှာခြေစမ်းမှကြောတဲ့ဘရိုက်တန်ကိုဂိုးပြတ်နိုင်ရတော့မှန်တယ်ဒါပေမဲ့အဲတူးချင်းခြေစမ်းအရာပေါ့နော်သူအင်ဂျီဗီဒူရဲ့စကေးတွေနဲ့ပဲသူအနိုင်ရပါတော့ပေါ့နော်ဘရစ်စင်းဆိုရင်လည်းဒီသူရပါတဲ့ကိုကအရာသူ့ရဲ့တူးချင်းစွမ်းရည်ကြောင့်ရတာပေါ့နော်ပနရီရပါတယ်
ဒီ recent ရဲ့တူးချင်းဆွဲရအောင်ရပါတယ်တကယ်တကယ်ကြတော့ဒီခြေစွမ်းပန်းရကြည့်မယ်ဆိုရင်တော့ breakdown အတိအသာအတာစီမရနိုင်ကြဘူးပေါ့နော်အခုဒီပွဲမှာကြတော့နှစ်သင်းတို့ကပွဲစဉ်နှစ်မှာပြန်ပြီးလာပြီးတော့တွေ့ကြပြီဆိုတော့ခြေစွမ်းပန်းရအရင်လိုပွဲစဉ်တက်ကလို့မဟုတ်နိုင်တော့ဘူးပေါ့နော်ပွဲစဉ်တက်ခါတဲ့ပိုကောင်းမှာပဲဒီပွဲမှာရလက်ရလက်ကြလက်ကောင်းလို့ရရှိမှာဖြစ်ပါတယ်ဟုတ်တယ်ကိုလီဗာပူးရဲ့ဘက်ကိုနည်းနည်းလေးချက်သုံးသပ်ရမယ်ဆိုတော့ပေါ့နော်လက်ရှိသူကိုတော့ခေါ်လိုက်တယ်တရားကိုအေကန်တာကိုခေါ်လိုက်တယ်ပေါ့နော်ဒါလည်းဒီဘယ်လိုမှမကွင်းလက်ပိုင်းအတွက်ဒီဘယ်လိုမှကလော့ကချိုတင်ပြင်ဆင်တဲ့အနေထားပေါ့နော်အမှန်တကယ်လည်းခေါ်သင့်တယ်လို့ကျွန်တော်မြင်တယ်ပေါ့ဘာလို့လဲဆိုတော့ဒီဘက်ကွင်းလက်ပိုင်းလိုအပ်နေတာတော့ဒီလိုမျိုးတရားကိုအေကန်တာလိုမျိုးကစားသမားမျိုးပေါ့နော်ဘာလို့ဆိုတော့ဟာတာဆန်ကဘယ်လိုပြောမလဲတခါလေးကြောက်ကြည့်သူကလည်းတန်ရရတဲ့ကစားသမားဆိုတော့လက်ရှိတရားကိုရောက်လာတာကတော့ဒီဘက်ကွင်းလက်ပိုင်းပို့ပြီးတော့အင်အားတောင့်သွားသေးတယ်လို့ကျွန်တော်မြင်တယ်နောက်ထပ်ဒီဘက်ကွင်းအနေနဲ့ထပ်ပြီးတော့ပေါ့နော်သူကျွန်တော်မြင်ရပေါ့ဒါကျွန်တော်မြင်ပေါ့နော်ကွင်းလက်ပိုင်းပြီးနောက်ထပ်ဒီနောက်တန်းနေရာလေးပေါ့နော်ဗန်တိုင်းနဲ့တွဲပေးမဲ့ကစားသမားတူဦးလောက်ထပ်ခေါ်လိုက်မယ်ဆိုရင်တော့တဘာဘူးကတော့နည်းနည်းလေးပိုကောင်းလာမလားပေါ့နော်ဒါကတော့ကျွန်တော်အမြင်ပါဘာလို့ဆိုတော့ Van Dijk ကသူကသူတယောက်တည်းဒီနောက်တန်းဥဆောင်နေရတဲ့သဘောမျိုးဖြစ်နေပါတော့သူနဲ့အတွဲဖက်မိမဲ့ဥမာကဘာဆင်ပေါ့နော်သူကအဲ့လောက်သူ့လောက်မရှိရင်တော့မှသူနဲ့တွဲဖက်လို့ရနိုင်မယ်ဒီနောက်တန်းမျိုးတော့ခေါ်သိနေလို့ကျွန်တော်မြင်နေလက်ရှိတရားကိုရောက်လာတော့ကျွန်တော်ကတော့ကြိုက်တယ်ဘာလို့ဆိုတော့လေဘာဘူးကွင်းလေကိုပို့ပြီးတော့တောင်းသွားသေးတယ်ပေါ့နော်ဒီတိုက်ဆက်ကတော့ပြောစရာမလိုဘူးဆာလတ်မာနေနဲ့ဖာမီနိုတော့လုံးဝကောင်းပြီဒါသူတို့ကလည်းဒီရောမယ်ပါနဲ့တယ်လို့ပြောလို့ရမှာနော်သူတို့လက်ရှိချိန်ကြီးလည်းတန်းဟာလုံးဝမရအောင်ကစားထားနိုင်နေဆိုတော့ဘလိုပဲဖြစ်တော့တိုက်စစ်ပိုင်းကတော့အဆင်ပြေတယ်လို့ပြောလို့ရတယ်ဒီကွင်းလေပိုင်းကလည်းအခုထပ်ဖြစ်လိုက်ပြီဆိုတော့နောက်တန်းနေရာလေးကိုနည်းနည်းလေးထပ်ဖြစ်လိုက်ရင်တော့ပိုကောင်းသွားမယ်လို့ကျွန်တော်မြင်တယ်ချက်စီကတော့လုံးဝပြည့်ပြည့်စုံသွားပြီပေါ့နော်သူ့အနေနဲ့ကိုသမားသာဒီကိုသမားမန်ဒီပေါ့နော်အခု runners ကိုသမားမန်ဒီနဲ့လည်းဒီတရင်နေထွက်နေတယ်ဘောတင်မှုရဖို့လည်းတော်တော်လေးနှီးစက်နေပြီလို့ပြောဆိုတော့ကိုသမားနေရာသာထပ်ပြီးရလိုက်မယ်ဆိုတော့ချက်စီရဲ့လူရင်းကတော့လုံးဝပြည့်ပြည့်စုံသွားပြီလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဒီဘက်နဲ့ပတ်သက်လို့ကြီးနေတာကိုပြောရမယ်ဆိုတော့လီဗာပူးကအဝေးကွင်းဖြစ်ပေမဲ့လက်ရှိချန်ပီယံဖြစ်တဲ့အတွက်သူကတော့ပြန်90အကျော်ပေးတာပါတယ်ကိုပေါင်းကြီးကတော့မူလဖွင့်လှစ်ထားတဲ့၃လုံးပေါင်း35လေးပြီးတော့၃လုံးပေါင်း30ကိုပြားစိတ်လောက်ကြည့်တက်ကြည့်တက်လာတယ်ပေါ့နော်ကြည့်တက်လာတယ်ဒီဂိုးပေါင်းကြီးကဝင်ရိုးပိုင်းနဲ့ပြောင်းသွားတယ်အဓိကအဖြစ်တော့နှစ်သင်းလုံးကတိုက်ဆရာကောင်းတယ်ခန်းစစ်ကလည်းညံ့နေတယ်ပေါ့နော်အဲ့လိုဒီအဲ့လိုနှစ်သင်းတွေ့တဲ့အချိန်မှာအပြန်အလှန်ဂိုးအတွင်းကိုတွေတွေ့မြင်ရနိုင်တယ်လို့ဒီဒိုင်းနေကိုယ်တိုင်ကထင်ထားပုံရပါတယ်အကြောင်းမို့လဲကြီးတွေကိုဒီ၃လုံးပေါင်း40လောက်ကနေပြီးတော့၃လုံး30လောက်တိကိုကြီးတွေကိုဒီမြင့်လိုက်တာဖြစ်ပါတယ်အဓိကတော့ဒီဂိုးအပေါ်နေခြင်းတဲ့လူတွေကိုသူကဒီ6ထုတ်လိုက်တာပေါ့နော်6လိုက်တဲ့အနေထားမှာအကောတော့ဒီဘက်မှာဂိုးပေါ်ပဲကြိုက်မိပါတယ်ဟုတ်ကဲ့ကိုကျွန်တော်မြင်ရသလိုရှင်လည်းလက်ရှိကြေးနေတာကလည်းဒီခုနပြောကြလို့နော်ဒိုင်းနေရာလည်းဒီကိုပေါ်ကိုလည်းပို့ပြီးတော့သဘောကျနေတဲ့အနေထားရှိမှာဘာလို့လက်ရှိချက်စီရဲ့ခံစစ်ကလည်းအရန်အတောင့်တင်းကြီးမဟုတ်သေးဘူးနော်ပေးဦးကလည်းနည်းနည်းများနေသေးတယ်လက်ပါဦးခံစစ်ကလည်းဒီတိုင်းပဲနည်းနည်းလေးရာသီအဆမှာအမှားများနေသေးတယ်တိုက်စစ်ပိုင်းကတော့ပြောကြမလို့ဒီဘက်ကချက်စီတိုက်စစ်ကလည်းထက်မြက်ပြီးသားလက်ပါဦးတိုက်စစ်ကလည်းဆာလတ်ဆိုရင်လည်းဒါပေးခဲ့တဲ့ပွဲတော်ကဆားထွေးတီတော်တွင်လာတဲ့အနေထားဆိုတော့ကျွန်တော်မြင်ရသလိုဒီကြေးနေတာဆိုတော့ကိုပေါ်နိုင်မယ်လို့မြင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့နောက်တဲ့ပွဲစဉ်ကတော့ဒါလက်စတာနဲ့ဒီဘန်ဒီပေါ့နော်ဒီပွဲစဉ်ကလည်းဒါအချိန်နဲ့ရှိမယ်လက်စတာဆိုလို့ရှိရင်ဒါပြီးခဲ့တဲ့ပွဲစဉ်တော့ West Brom နိုင်လာဆိုပေမဲ့လည်းသူ့ရဲ့ခြေသွားကတော့အကောင်းကြီးမဟုတ်သေးဘူးလို့တော့နည်းနည်းမြင်နေရပါတော့ဘန်လီကတော့အခုမှစကားသားမှာဘန်လီကဒီပွဲမတိုင်ခင်တော့သူကာရာဘောင်းမှာဒါ Sheffield United ကိုပနတီနဲ့နိုင်လာဆိုတော့ဒီပွဲကလည်းဒါအချိန်နဲ့ရှိမယ်ပွဲစဉ်တစ်ပွဲဖြစ်လာဖို့ရှိပါတယ်ဟုတ်ကဲ့ပါဒီပွဲကတော့ Super Sunday ရဲ့နောက်ဆုံးပွဲည7:00နာရီခွဲပွဲပေါ့နော်ည7:00နာရီခွဲညနေ9:00ခွဲကနေ10:00ပြီးတော့မှဒီကောနာကြီးခွဲပေါ့နော်ကျားတော့ကောနာကြီးခွဲပြီးတော့မှလီဗာပူးဘက်က10နာရီလီဗာပူးဘက်ပြီးသိမ့်မကြဘူး7နာရီခွဲကျရင်လက်စတာဘက်လက်စတာဘက်ကလည်းဒီပြိုင်ဘက်ဘန်လေးကခန့်စစ်မှာကြောတဲ့အတင်းပေါ့နော်ခန့်စစ်မှာကြောတဲ့အတင်းသူတို့အတင်းကအဲဘယ်လိုပြောမလဲကစားပုံချစ်လက်တယ်ကစားပုံချစ်လက်နေတာမှာအဲမထင်မှတ်တဲ့ရလဒ်တွေယူနိုက်တက်အတွက်ကြောင့်မို့လို့လက်စတာကလည်းအင်ရှင်ဆိုပြီးတော့အဲတေချာဖို့နိုင်မှလို့သွားပြီးတော့ short တော့လို့မရဘူးပေါ့နော်တကယ်လို့ဒီမှာ short လောက်ရရင်တော့ဒီဘန်လေးကမထင်မှတ်ပဲရလက်ကောင်းရောက်သွားနိုင်တဲ့အတွက်ကြောင့်မို့လို့လက်စတာဘက်ကလည်းလုံးဝကိုအာယုံဆုစိတ်ကစားလိုက်ရမှသာရလက်ကောင်းရရှိနိုင်မှာဖြစ်ပါတယ်ဟုတ်တယ်ကိုလက်စတာကတော့အခုလက်ရှိအနေထားမှာသွားတော့3မတ်ရတာပဲပေါ့နော်ချိုတင်ပြီး3မတ်ရတာတယ် West Brom ကိုနိုင်လာရဆိုမှလည်းခြေသွားတော့အကောင်းဒါပေမဲ့အဲ့ဘက်မှာကျွန်တော်တစ်ချက်သတိထားမိရတော့လက်စတာရဲ့ကစားပုံကနည်းနည်းလေးဒီရာသီမှာနည်းနည်းလေးတိုးတက်လာတယ်လို့မြင်နေပါတော့တိုးတက်လာတယ်ဒီပြောခေါ်ရတဲ့ကစားသမားတစ်တရာလေးနည်းနည်းလေးခြေသွမ်းပြနေပါတော့ကစတာနီတို့ပါလို့ဆိုလို့ရှိနေတွင်းကိုတွေပါတွင်းလာတယ်အခုလက်ရှိဒီဂျိမ်းမက်ဒီဆင်ကိုလည်းဒါ United နဲ့သတင်းထွက်ခဲ့ပြီးတဲ့ဂျိမ်းမက်ဒီဆင်လည်းသူတို့တက်တန်းတိုးတာပြီးပြီဆိုတော့ဘယ်လိုပဲဖြစ်သူတို့တော့နည်းနည်းလေးကောင်းတယ်ပါတော့ပြီးတော့ဒီဘယ်နောက်ခံလုံးညမှာဘန်ချီဝဲကိုသူတို့ဆုံးရှုံးထားတယ်ဆိုပေမဲ့လည်းအဲ့နေရာကိုသူတို့အစားဖြည့်ထားတဲ့အနေထားဆိုတော့လက်စတာနီနဲ့အစားဖြည့်ထားဆိုဘယ်လိုပဲဖြစ်တော့ဒီလက်စတာရဲ့လူဝင်အားကတော့အတောင့်တင်းဆုံးနေတာမှရှိနေတယ်ဒါပေမဲ့ဘန်လီလည်းကိုခုနပြောသွား short တက်လို့တော့မရဘူးနော်ဘန်လီဆိုလည်းဒါပြီးခဲ့တဲ့ပွဲစဉ်တော့မကားတယ်ဆိုမဲ့ကာရာဘောင်းမှာဒီ Sheffield လို့အတင်းတော့1-1 goal ဒီကစားပြီးတော့နော်ဒီ penalty အဆုံးဖြတ်နဲ့တက်လာတယ်ဆိုတော့
တက်သွားရဆိုတော့ဒီဘန်လေးကိုလည်းတွားပြီးတော့ short တက်လို့မရဘူးသူလူရင်းရလဲဒါလက်ဆောက်ဒုက္ခကောင်းကောင်းဒုက္ခပေးနိုင်တဲ့အနေအထားလေးမှာရှိနေပါတယ်ဟုတ်ကဲ့ပါဒီဘက်နဲ့ပတ်သက်လို့ခြေနေထားကိုပြောရမယ်ဆိုရင်တော့အဲလက်ဆောက်တော့ခုနကခြေရတော့မပြောင်းနေသေးပါဘူးလက်ဆောက်မူလပုတ်လက်ထားတဲ့တစ်ပေါင်း30မှာပဲညင်သက်နေပြီးတော့ဂုံဝန်ကြီးကလည်းနှစ်နှုတ်90မှာပဲညင်သက်နေပါတယ်လက်ရှိခြေနေထားတစ်ပေါင်း30ကတော့ဒီမျက်တာလည်းပေါ့နော်မျက်တာဆိုတော့ကဒီလက်ဆောက်ကအိမ်ခွင်မှာအိမ်ခွင်ပရမောင်းဘွဲမှာနိုင်ဖို့ရဖို့ကြိုးစားလာနေသလိုအဲဘန်လေးကလည်းပရမောင်းဆုံးတူတက်ပါတော့တူတက်ပရမောင်းပရီးမီးယားလိဖွင့်ပွဲမှာရလက်ကောင်းရဖို့အတွက်အဲပိတ်ကစားလာနေတယ်ပေါ့နော်အဲကြောင့်မို့လို့ဒီဘက်မှာဒီတစ်ပေါင်း30ဆိုတဲ့ခြေကမျက်တာတယ်အဲ့လိုမျက်တာနေထားမှာအကိုကတော့ဘန်လေးဟိုဟိုလက်စတာပေါ့နော်လက်စတာဘော်ဒီကိုပဲအကြိုက်တွေ့မိပါတယ်ဟုတ်တယ်ကိုတစ်ပေါင်း30ဆိုတဲ့အနေထားကတော့နည်းနည်းတော့ဒီဘယ်လိုပြောမလဲခြေကတော့မျှတယ်ပေါ့နော်နည်းနည်းမျှတယ်ဒါပေမဲ့တကူသွင်းရင်တော့လက်စတာဘက်က30လောက်ကြီးရမယ်အနေထားဆိုတော့ဘယ်လိုပဲပြီးတော့လက်စတာဘက်အနေနဲ့အနည်းဆုံးတလုံးပြား30လောက်ရမယ်အနေထားဆိုကျွန်တော်လည်းလက်စတာကိုပဲကြိုက်ပါတယ်ဟုတ်ကဲ့ပါနော်ကျွန်တော်ညီကိုတို့ဒီနေ့ဆွေးနွေးသွင်းသပ်ပြီးတော့တာကတော့ဒီညမှာကစားမယ်ပရီးမီးယားလိဘွဲ့စဉ်2ရဲ့ဘွဲ့စဉ်4ဘွဲ့ကြောင့်ဆွေးနွေးသွင်းသပ်ပြီးတော့ဖြစ်ပါတယ်ဟုတ်ကဲ့ကိုဒါနောက်ပတ်နေ့မှာလည်းပရီးမီးယားလိဘွဲ့စဉ်ထပ်ပြီးတော့ရှိသေးရမနော်ဒီဘွဲ့စဉ်တွေလည်းကျွန်တော်ညီကိုတွေကနေပြီးတော့ start လက်ဆွေးနွေးတင်ဆက်ပေးမှာပြလို့ပရိသတ်ကြီးနေနဲ့ select ဆောင်မှကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ